Okay, TBH Labsကနေကြိုဆိုပါရစေ online learning ဆိုတဲ့စကားလုံးကိုလူတော်များများတော့ရင်းနှီးလာပြီပေါ့နော်အဲ့ဒီခေတ်ကြီးထဲမှာ YouTube ကနေပြီးတော့ကိုသင်ခြင်းတဲ့ပညာရပ်တွေကိုလိုက်ရှာလို့ရတယ်ဆိုတော့ဒါအကုန်လုံးသိပြီးသားပဲဒါပေမဲ့ YouTube မှာတခုခုသင်မယ်ဆိုလို့ရှိရင်ဟိုတစားဒီတစားဖြစ်နေတာတွေများတယ်ပေါ့နော်ဒါပေမဲ့ဒီဗီဒီယိုမှာညွှန်းပေးမှာကြတော့အစအဆုံးတေချာသင်ပေးတဲ့ channel တွေဖြစ်လို့ကို့မှာအချိန်လဲရှိမယ်အင်္ဂလိပ်လိုလည်းအထိုက်လျောက်ရမယ်အိမ်မှာလည်း Wi-Fi တက်ထားမယ်ဆိုလို့ရှိရင်တော့ဒီဗီဒီယိုကိုမဖြစ်မနေကြည့်သင့်ပါတယ်ကြော်ညာလေးပြီးရင်ပေါ့Oppo F21 Pro style သစ်လွင် selfie ပြီးရင်ပထမဆုံး online learning လို့ပြောလိုက်ပြီဆိုလို့ရှိရင် Skillshare တို့ Udemy တို့ Coursera တို့လိုမျိုးဒီ premium learning platform တွေအများကြီးရှိနေတာပေါ့နော်။ဘာဖြစ်လို့ YouTube ကိုလာပြောနေတာလဲလို့မေးတဲ့သူမျိုးရှိလိမ့်မယ်။ပြောရရင်တော့အလကားရလို့ပါ။ Skillshare ကတစ်လောက်ကိုဝယ်မယ်ဆိုလို့ရှိရင်15ကျပ်ဝန်းကျင်ရှိတယ်။မြန်မာငွေနဲ့ဆို3000ဝန်းကျင်ပေါ့နော်။ Udemy ဆိုလို့ရှိရင် course တစ်ခုချင်းစီကို$10ကနေပြီးတော့30လောက်ထိရှိတယ်။ Coursera Plus ဆိုလို့ရှိရင်တစ်လောက်ကို$60ရှိတယ်။အဲ့ဒီဈေးတွေကလူတော်များများပေးဖို့အတွက်လက်တွန့်ရတယ်ဗျာ။ပြီးတော့ငွေကြေးသိပ်ပြီးတော့မတက်နိုင်တဲ့သူတွေအတွက်လည်း YouTube မှာအလကားလေးလာလို့ရတယ်ဆိုတာကိုကျွန်တော်တို့ပြောပြဖို့အတွက်ဒီဗီဒီယိုလေးကိုလုပ်ပေးလိုက်တာပါဆိုတော့အဲ့ဒီပတ်စံပေးရတဲ့ဟာတွေနဲ့ YouTube မှာသင်မယ်ဆိုလို့ရှိရင်ဘာတွေကွာမလဲဘာတွေမျှော်လင့်လို့ရမလဲဘယ်လောက်တော့မျှော်လင့်လို့မရဘူးလေ Premium platform တွေပေါ့နော်အထူးသဖြင့် Coursera လိုမျိုး platform တွေကပညာရပ်တစ်ခုကိုကျွန်တော်တို့ကျောင်းတွေမှာသင်တဲ့အတိုင်းစနစ်တကျသင်တာတော့စာမွေးလည်းဖြေရတယ်ဗျာပြီးရင် certificate တို့ diploma တို့အဲ့ဒါတွေပဲယူလို့ရတဲ့အတန်းတွေရှိတယ်ဘွဲတစ်ခုလုံးကိုပါတက်လို့ရတယ်ဗျာ Coursera မှာ Udemy ကကြတော့စနစ်တကျတော့သင်တယ်ဒါပေမဲ့အရန်မပြည့်စုံတာမျိုးရှိတယ် Coursera လောက် formal မဖြစ်ဘူးပေါ့နော်ဆိုတော့ Udemy တို့ Skillshare တို့မှာတော့စာသင်တဲ့ပုံစံမျိုးထက်လက်တွေ့အသုံးချတဲ့ဘက်ကိုပို့သွားတယ်ဆိုတော့အဲ့ဒီဗီဒီယိုစိတ်ဝင်စားလို့ရှိရင်အဲ့ဒီ platform တွေအတွက်ဗီဒီယိုတက်လုပ်ရင်လုပ်ပေးမယ်ပေါ့နော်ချိန်နေကြည့်ပြီးတော့ပေါ့ဆိုတော့ YouTube မှာကျတော့ပုံမှန်အပြင်ကျွန်တော်ခုနကပြောခဲ့တဲ့ learning platform တွေနဲ့မတူဘူးသူကတပွဲတော့သင်ရတဲ့ဟာမျိုးတွေအဲ့ဒါမျိုးတွေမှာတော့မိုက်တယ်ဥပမာအဖြစ်ဗျာ Photoshop မှာ double exposure ဘယ်လိုလုပ်မလဲအဲ့ဒါကိုချက်ချင်းသွားပြီးတော့သူနှိပ်တဲ့ခလုတ်တိုင်းတသွေးမတိန်လိုက်နှိပ်ပြီးတော့သင်လို့ရတယ်နော်ဘာလို့နှိပ်လိုက်တာလဲတော့မသိဘူးဒါပေမဲ့ဘယ်လိုလုပ်လို့ရလဲဆိုတာကိုသိသွားတယ်အဲ့ဒါတချို့သူတွေတော့ကောင်းပေမဲ့ဘာဖြစ်တယ်လဲဆိုတော့အခြေခံမပိုင်တာမျိုးဖြစ်တတ်တယ်ဆိုတော့ကျွန်တော်တို့ရှာထားတဲ့ channel တွေကကြတော့သက်ဆိုင်ရာဘာသာရပ်တွေကိုသူကအခြေခံကနေပြီးတော့တေချာသင်ပေးတဲ့ channel တွေဆိုတော့ Coursera လောက်တော့ကောင်းညီမှာကောင်းမယ်ပေါ့နော်ဒါပေမဲ့ပညာရေးတစ်ခုကိုစသင်မှုအတွက်လိုအပ်တဲ့အခြေခံတွေပေးနိုင်မယ့်နေရာလို့ယူဆတယ်ပေါ့နော်ပြီးတော့ listening တိတ်မကောင်းဆိုလို့ရှိရင်လည်း YouTube မှာဖြစ်တဲ့အတွက်subtitle တွေကို auto online လုပ်ရတယ်ဆိုတော့အဆင်ပြေမှာပါဆိုတော့ online learning မှာသင်ညရတဲ့ဘာသာရပ်တွေက ID နဲ့ပတ်သက်တာဆိုလို့ရှိရင် graphics design တို့ digital marketing တို့ video editing တို့ programming တို့ Excel ဆိုအဲ့ဒါမျိုးအဓိကဖြစ်လိမ့်မယ်ပေါ့နော်ဆိုတော့ကျွန်တော်ဒီနေ့ပြောပြသွားတဲ့ course တွေကို beginner တွေအတွက်ပဲအားပေးတယ်ဒီ intermediate level တွေ advanced level တွေပြီးတော့ academic နဲ့ပတ်သက်တာတွေကြတော့ YouTube ကနေပြီးတော့မသင်စေချင်ဘူး course outline တေချာထုတ်ထားတဲ့နေရာမျိုးတွေမှာပဲသင်စေချင်တယ်အဲ့ဒါဆိုရင်တော့ပို့ပြီးတော့ထိရောက်တယ်ပေါ့နော်ဆိုတော့ပထမဦးဆုံး graphics design အနေနဲ့ကျွန်တော်တို့ရွေးထားတဲ့ course 3ခုရှိတယ်ပထမတစ်ခုက The Future Academy ကနေထုတ်ထားတဲ့ Color Theory course သူက graphics design အတွက်တော်တော်လေးအရေးပါတဲ့ color theory ကို video 6ခုနဲ့ရှင်းပြထားတယ်တနားရီဝန်းကျင်လောက်ပဲကြာတယ်ပေါ့နော် graphics design ကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်အဲ့ဒါအရင်ကြည့်ကိုကြည့်တင်တယ်သူကဟို software တွေဘာညာအကြောင်းပြောတာမဟုတ်ဘူးဗျာ theory ကိုအဓိကပြောတာဒုတိယတစ်ခုအနေနဲ့ကကြတော့ Dan Scott ရဲ့ Photoshop for Beginners free course သူကအဲ့ဒီမှာသင်တဲ့ instructor ကသူက Adobe certified instructor ဆိုတော့ယုံကြည်ရတယ်ပေါ့နော်စိတ်ချရတယ်ပေါ့ကြာချိန်ကတော့3နာရီနဲ့9မိနစ်ရှိတယ်အဲ့ဒါကြည့်ပြီးသွားပြီဆိုလို့ရှိရင်လည်း Adobe Photoshop ကိုအခြေခံတော့ကောင်းကောင်းရတယ်တတိယတစ်ခုကကျတော့ Illustrators for Beginners သင်တဲ့သူက Dan Scott ပဲခုနပဲကြီးပဲပေါ့နော်ကြာချိန်က3နာရီနဲ့18မိနစ်ကြာတယ်ဆိုတော့ကိုက graphics design တွေဘာညာဝါသနာပါတယ်ဆိုလို့ရှိရင်ဒီအခြေခံ course 3ခုကိုအရင်တက်ကြည့်ဖို့ကျွန်တော်အကြံပေးခြင်းတယ်ပြီးတော့မှဆက်တင်ခြင်းတယ်ဆိုလို့ရှိရင်လည်းအပြင်မှာသင်တန်းတက်တာပဲဖြစ်ဖြစ် premium channel တွေမှာတက်တာပဲဖြစ်ဖြစ်လုပ်လို့ရတာပေါ့ okay ဆိုတော့ video editing သမားတွေဘက်ကိုဆက်သွားမယ် video editing ဘက်မှာကျွန်တော်ရှာထားတာဆိုလို့ရှိရင် DaVinci Resolve course နဲ့ Premiere Pro နှစ်ခုစလုံးအတွက်ကိုရှာပေးထားတယ်ပထမဆုံးတစ်ခုက DaVinci Resolve course Casey Ferris ရဲ့ Resolve 17 crash course အဲ့ဒါတက်ပြီးသွားပြီဆိုလို့ရှိရင်အခြေခံ video editing ပဲဖြစ်ဖြစ် DaVinci Resolve ကဘယ်လိုအလုပ်လုပ်တာလဲဆိုတာပဲဖြစ်ဖြစ်နှစ်ခုစလုံးကိုကောင်းကောင်းသိသွားလိမ့်မယ် Premiere Pro အတွက်ကကြတော့ Bring Your Own Laptop ဆိုတဲ့ channel ကနေလုပ်ထားတဲ့ course ကိုညွှန်းညင်တယ်သူကအချိန်2နာရီဝန်းကျင်လောက်နဲ့ Premiere Pro ကိုအခြေခံကောင်းကောင်းသဘောပေါက်သွားလိမ့်မယ်ပေါ့နော် Digital Marketing အဲ့ဒီဘိုင်းမှာကြတော့ Google ရဲ့ Digital Garage course ကိုညွှန်းညင်တယ်ဒီတိုင်းသိချင်ရုံပဲဆိုလို့ရှိရင်သူက YouTube ကနေပြီးတော့သင်လဲရတယ်ဒါမှမဟုတ် certificate လိုချင်တယ်ဆိုလို့ရှိရင်လည်းရတယ်အဲ့ဒါဆိုရင်တော့စာမွေးဖြေရတယ်ဗျာ
ဘာရောမဟုတ်ဘူးပေါ့နော် Google ကပေးတာဆိုတော့လည်းတော့လူရှိနေတာပေါ့ SEO တွေ SEM တွေ mobile marketing တွေ content marketing တွေအဲ့ဒါတွေအကုန်လုံးကိုစနစ်တကျနဲ့အခြေခံကနေပြီးတော့သင်လို့ရတယ်တချို့ paid course တွေထက်တောင်မှပိုကောင်းတဲ့နိုင်40စာ course ကိုအလကားတက်ရတာဆိုတော့တက်ရပါတယ်နောက်တစ်ခုကကြတော့ Simply Learn ရဲ့ Digital Marketing Full Course 2022တော့17နာရီကြော်ကြတယ် platform တော်တော်များများကို cover ဖြစ်တယ်ဆိုတော့အဆင်ပြေတယ်ပေါ့နော်ဆိုတော့သင်ရတာလည်းမပြင်းအောင်သူက animated video လေးတွေနဲ့လုပ်ထားတယ်နားလည်ရလဲလွယ်တယ်ဆိုတော့စမ်းတက်ကြည့်တဲ့ course ပါပဲ okay programming သူကတော့တော်တော်လေးကျယ်ပြန့်တယ်ပြီးတော့ကိုသွားခြင်းတဲ့ပုံမှာလိုက်ပြီးတော့သင်စရာတွေကလည်းအများကြီးရှိတယ်ဆိုတော့ YouTube လိုမျိုး channel မျိုးမှာလေးလာလို့မဆိုးဘူးဆိုတော့ feel ပေါ့နော်ဒီမှာကျတော့ course တွေဆိုတာတဲ့ channel တွေကိုပဲအဓိကထားပြီးပြောပြမယ်လောလောဆယ်ကျွန်တော်တော်တော်သဘောကျတဲ့ course တစ်ခုရှိတယ်အဲ့ဒါက Harvard ကနေပြီးတော့လုပ်ထားတဲ့ computer science course CS50 လို့ခေါ်တယ်သူက computer science ကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်ဒီ course ကမဖြစ်မနေကိုကြည့်သင့်တယ်အဲ့လောက်ထိကိုကောင်းတယ်ပေါ့နော်ကျွန်တော်တယောက်တည်းထင်တာမဟုတ်ဘူးလူတိုင်းအဲ့လိုပြောတယ်ဒီမှာလည်းဒီတိုင်းပဲသင်ကျင်တယ်ဆိုလို့ရှိရင် YouTube ကနေပြီးတော့သင်ဖို့အတွက် link ချပေးထားမယ် edX ကနေပြီးတော့ enroll လုပ်ချင်တယ်ဆိုလို့ရှိရင်လည်းရတယ်သင်တာကတော့ free ပဲ certificate လိုချင်တယ်ဆိုလို့ရှိရင်တော့$150ကျမယ်ဆိုတော့ programming သင်ဖို့အတွက်တော်တော်လေးကောင်းတဲ့ channel တွေက Free Code Camp CS Dojo The Coding Train Net Ninja ဒါတော့ကျွန်တော်ရဲ့ favorite channel တွေပေါ့နော်အများကြီးတော့ရှိအောင်မယ်ဆိုပေမဲ့ beginner တွေအနေနဲ့ကဒီ channel တွေကနေပြီးတော့ course တွေကိုအကုန်သင်ပြီးပြီဆိုလို့ရှိရင်မဲကိုတော်တော်လေးအခြေခိုင်နေပြီပေါ့နော်ဆိုတော့နောက်ဆုံးအနေနဲ့ကကျတော့ရုံးအလုပ်တွေအတွက်တော်တော်လေးအသုံးဝင်တဲ့ Excel course အဲ့ဒါကိုသင်ရမယ့်နေရာပေါ့နော်အဲ့ဒါကိုပြောပြမယ်ဆိုတော့ခုနကပြောထားတဲ့ Free Code Camp ကနေပြီးတော့တင်ထားတဲ့ course ပဲတော့2နာရီကျော်လောက်ကြာတယ်ဆိုတော့သင်ပြီးတော့လို့မေ့နေရပဲဖြစ်ဖြစ်မသင်ရသေးပဲဖြစ်ဖြစ်သွားကြည့်ထားလိုက်မယ်ဆိုလို့ရှိရင်မမှားဘူးဆိုတော့ကျွန်တော်တို့ ਨੇ အလန်းမီတဲ့လောက် online ကနေပြီးတော့သင်လို့ရတဲ့ဘာသာရပ်တွေကတော့ဒီလောက်ပဲတခြားခင်ဗျားတို့သင်ကျင်တဲ့ဘာသာရပ်တွေရှိမယ်ဆိုလို့ရှိရင်လည်းအောက်က comment ထဲမှာပဲဝင်မှန်သွားလို့ရတယ်အဲ့ဒီမေးထားတဲ့သူကိုမှအသိတဲ့သူတွေရှိတယ်ဆိုလို့ရှိရင်လည်းချင်းချင်းပဲတခါလေးဝင်ဖြေပေးသွားကြမယ်ဆိုလို့ရှိရင်တော့အများကြီးကျေးဇူးတင်တယ်ဆိုတော့ sharing is caring ပေါ့နော်ဆိုတော့လိုအပ်မဲ့သူတွေအတွက်လည်းဒီဗီဒီယိုလေးကို share ပေးလို့ရတယ်အော်တခုတော့ရှိတယ်အင်္ဂလိပ်စာကိုဘယ်လိုလေ့လာလို့ရမလဲဆိုတော့ဗီဒီယိုလေးတစ်ခုလည်းလာမယ်အဲ့ဒီဘိုင်းကကျွန်တော်တို့အနေနဲ့တော့တိတ်မဆိုင်ဘူး tech review ကဘာကိစ္စအင်္ဂလိပ်စာဘယ်လိုသင်ရမလဲဘာညာရှောက်လုပ်နေတာတိတ်မဆိုင်ဘူးဆိုပေမဲ့ဘာပဲပြောဘယ်ဟာကိုပဲလေ့လာ English လိုကအနေနဲ့အများသိထားမှအဆင်ပြေမှာဆိုတော့အဲ့ဒီကောင်လေးပိုင်နိုင်သွားမယ်ဆိုလို့ရှိရင်တခါလေးများနည်းနည်းပို့ပြီးတော့ပွင့်သွားမလားပေါ့နော် Okay ဆိုတော့ခင်ဗျားတို့ရောဒီဗီဒီယိုလေးကိုဘယ်လိုသဘောရလဲဆိုတော့ကျွန်တော်ဒီနေ့ပြောပြသွားတဲ့ channel ဒီထက်ခင်ဗျားတို့ပို့သဘောကျတဲ့ course တွေရှိတယ်ဆိုလို့ရှိရင်လည်းအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းပေးသွားလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့